ဒီအမျိုးသမီးဟာသူ့သမီးလေးလူမိုက်တဆုရဲ့အနိုင်ကျင့်တာကိုခံနေရတာကိုမတော်တဆမြင်ခဲ့ပြီးမြဲဝင်မကူညီခဲ့ပါဘူးအဲ့ဒီအစားတကားကိုအသားလေးပိတ်ပြီးထွက်သွားခဲ့ပါတယ်လေးလကြာတဲ့အခါမှာတော့သမီးဖြစ်သူကခဏအံ့လာပေမဲ့အမေကစိုးရိမ်ရမယ့်အစားခြေနဲ့အားရတယ်လို့မျိုးပြုံးနေခဲ့ပါတယ်သမီးဖြစ်သူကနေမကောင်းလို့ကြောင်းမသွားချင်ဘူးလို့ပြောတဲ့အခါအမေကခွင့်မပြုတဲ့အပြင်သူမရဲ့အတော်နဲ့အဖွားကိုဝင်စစ်ဆေးတံပြခဲ့ပါတယ်တက္ကသိုလ်ပထမနှစ်ကျောင်းသူလေးကဘလို့လို့ကိုဝင်ရှိရတာနဲ့ဆိုပြီးအဖွားနဲ့အတော်ကထိတ်လန့်တုန်လှုပ်ပြီးအမေဖြစ်သူကိုစုပူးကြပါတယ်အစာစိတ်တင်တာထင်နိုင်တယ်ဆိုပြီးစီးရုံသွားဖို့ပြင်းကြတဲ့အခါမှာလည်းအမေကတားဆီးပြီးကိုဝင်ရှိကြောင်းဆေးစစ်ချက်ကိုထုတ်ပြခဲ့ပါတယ်အဲ့ဒီအချိန်မှာလည်းဖခင်ဖြစ်သူရောက်လာပြီးကျောင်းမှာတခုခုအနိုင်ကျင့်ခံရတာလားလို့မေးပေမဲ့သမီးဖြစ်သူကနှုတ်ဆက်နေခဲ့ပါတယ်အတော်ဖြစ်သူကအကျိုးအကြောင်းသိရအောင်စုံစမ်းဖို့လူလွတ်လိုက်ပေမဲ့အမေဖြစ်သူကတော့အေးအေးဆေးဆေးပဲကျက်စွပ်ပြလာတိုက်ပြီးကလေးကိုဂယုစိုက်ဖို့သမီးကိုပြောင်းနေပါတယ်။ဒါကိုကြည့်ပြီးသမီးတောက်စုလုံးဆွဲအားသွားခဲ့ရပါတယ်။နောက်ဆုံးမှာတော့စိတ်နှလုံးကြေကွဲနေတဲ့အဖွားဖြစ်သူကကလေးကိုဖျက်ချဖို့အကြံပြုခဲ့ပါတယ်